နောက်တစ်ခုကတော့ခလေးဟာ exercise လို့ခေါ်တဲ့နော်လှုပ်ရှားမှုတွေတွေလို့ပါတယ်ဒီလိုမျိုးပဲအစာအာဟာရအိစက်အနာယူမှုနော်လေကောင်းလေသန့်လေးရှူဖို့နောက်တစ်ခုကတော့လှုပ်ရှားရဲ့ exercise တွေလုပ်ဖို့ဟာခလေးတယောက်အတွက်အသက်ရှင်ရက်တည်ဖို့အခြေခံလူအင်းနေဖြစ်တဲ့ဆိုတာ ਨੇ အညီခလေးတယောက်ဟာမိဘရဲ့နွေးထွေးမှုနဲ့ချစ်ချင်းမေတ္တာလူရယ်ဆိုတာလည်းတတ်ထက်တူရယ်ဆိုတာကိုလည်းတင်ပြပြရစေအစာအာဟာရမစားလို့ခလေးတယောက်ဟာ ตีส่งตัวมาเลยสล่ะตีตาเตรียมชาบาเลยดังบิ่มฉิชิ้นมิตรตาเนี่ยหน่วยทรุไม่ยะลูกคลีตะหัวตีส่งตัวมล่ะเนาะตีส่งตัวมล่ะสล่ะเนี่ยปะแต่ไปซึนซ้าจิอ่ะอํานว่าตะแก่ๆมาตีส่งตัวได้อาทิဖြစ်ပါတယ်จมรุเลล่าหมุริยะสุโลสิเกฮาเนาะมีบาแม่เกฮาริมาณีจาอะไรคลีเนาะมีบาแม่เกฮาริมาจีปิงเกยอะไรคลีริเยตีน้องห่า အကြောင်းမရှိဘဲနဲ့နော်။ဘာအကြောင်းကြောင်းမှန်းမသိဘဲနဲ့၅နှစ်အောက်ကလေးတွေတည်တုံးများတယ်ဆိုတာတွေ့ခဲ့ရပါတယ်။ဒီကိစ္စနဲ့ပတ်သက်လို့စိတ်ပညာရှင်ဘောဂွီဆိုတဲ့စိတ်ပညာရှင်ကလ ీల ာမှုတခုလုပ်ခဲ့ပါတယ်။သူလ ీల ာမှုမှာကြာတော့နေဟာကိုရောက်တဲ့ကလေး21ယောက်ပေါ့နော်။ကလေးနေဟာကိုရောက်တဲ့ကလေး21ယောက်ကိုစမ်းသပ်အုပ်စုအညီနဲ့သူနေဟာကိုရောက်တဲ့ကလေးတွေကိုစမ်းသပ်အုပ်စုအညီနဲ့သူစမ်းသပ်ခဲ့ပါတယ်။အဲ့ဒီမှာသူဘာလုပ်ခဲ့လဲဆိုတော့ ကလေးကိုအဟာရအပြေးဝကြွေးပါတန်ရှင်းတဲ့ရမှုအပြေးဝပေးပါနော်လူလူသေးဘာမှမရှိပါစေနဲ့ကလေးတွေကောင်းကောင်းအိပ်စက်အနားယူပါစေကျမရဲ့ပြစုစောင့်ရှောက်မှုလေအပြေးဝပေးပါလို့ညွန်ကြားချက်တွေပေးခဲ့ပေးမယ်လို့တခု့ပဲကလေးတွေကိုမလိုရတာကဘာလဲဆိုတော့ကလေးကိုမဖက်ပါနဲ့မချမနှမ်းပါနဲ့မပွေ့ပိုက်ပါနဲ့မပွတ်တပ်ပါနဲ့မချီပါနဲ့နော်အဲ့ဒီညွန်ကြားချက်ကလေးကိုပေးခဲ့ပါတယ်သူနဲ့အလားတူနော်ဟိုနှိုင်းရှာမယ်အုပ်စုကိုတော့ သတ်မှတ်ပါတယ်အဲ့ဒါတော့တို့ရဲ့မိဘတွေနဲ့အတူတူကြီးပြင်းတဲ့ရွာရွာလဲမှာမွေးတဲ့ကလေး20တယောက်ကိုစီရင်ပြုစုထားပါတယ်အဲ့ဒီအတိုင်းမွေးမြူထိန်းသိမ်းခဲ့ပြီးတော့နောက်၄နှစ်ကြာတဲ့အခါမှာကလေးတွေမူကြိုကျောင်းအွယ်ရောက်တက်ရမယ်အချိန်ရောက်တဲ့အခါမှာပြောင်းပြီးတော့လေ့လာကြီးတဲ့အခါမှာဂေဟာမှာရှိတဲ့ကလေး20နှစ်တယောက်ဟာပေဆုံးသွားတာကိုတွေ့ရပါတယ်20နှစ်တယောက်ထဲမှာအဲ၃ပုံပုံတစ်ပုံ9ယောက်ဟာပေဆုံးသွားတာကိုတွေ့ရပါတယ်ကျန်တဲ့ ตม่มมตรงบงก็หูดีจ้องနေတဲ့အချိန်မှာ abnormal behavior လို့ခေါ်တယ်ခလေးတွေမှာတန်မှန်မဟုတ်တဲ့အပြုမူလေးတွေကိုခလေးတွေမှာတွေ့ရှိရပါတယ်။ဥပမာခလေးတွေကဟိုကြောက်နေတာလို့ဒါမှမဟုတ်ခုန်အောင်ထဲมาဝင်ပုံနေတာလို့အဲ့လိုမျိုး၄တွေတွေ့ရပါတယ်။နော်နာညာလေးมาကတ်နေတာလို့ခြံเนี่ย9ယောက်ပဲကောင်းတယ်ဆိုတာတွေ့ရပါတယ်။ဒါပေမဲ့ဒီသူเนี่ยနှိုင်းရှင်ပြီးတော့ဟိုလစ်လာခဲ့တဲ့ရက်ရက်ရွာတွေมามွေးခဲ့တဲ့ခလေး20นาทีတ ිය ောက်ကတော့အားလုံးကြီးပါအားလုံး ကောင်းပါလေတည်ဆုံးမှုလည်းမရှိဘူးဆိုတာတွေ့ရပါတယ်ဒါဆိုရင်ဒီအုပ်စုနှစ်စုဘာကွာကြလဲဂေဟာမှာလေဂေဟာမှာကြီးပြင်းနေတဲ့ကလေးတွေကလေအာဟာရနဲ့အပြည့်အဝရတယ်ပြုစုဆောင်ชอกမှုလည်းအပြည့်အဝရတယ်တန်ရှင်းတဲ့ရမှုလည်းအပြည့်အဝကျမကြီးတွေအပြည့်အဝရပေမဲ့လို့သူတို့မှမရတာတခုပဲရှိပါတယ်အဲ့ဒါကတော့ဗာလေဆိုတော့ချက်ချင်းမြတ်တန်နဲ့နှွေးထွေးမှုပါရက်ွက်ထဲမှာမှုရတဲ့ကလေးတွေကတော့ သူတို့ဒီတမှန်အဖြစ်မိပါရင်းနဲ့ထီထွေးမှုတွေရှိပြီတော့ချက်ချင်းပြစ်တာနဲ့နှွေးထွေးမှုတွေရပါတယ်။ဒါချမို့လို့ဒီအုပ်စုနှစုမှာကြွာချတာပြီချက်ချင်းပြစ်တာနဲ့နှွေးထွေးမှုမရလို့ဆိုတာသိရပါတယ်။ချက်ချင်းပြစ်တာနဲ့နှွေးထွေးမှုကြောင့်ကလေးတွေကဒေဆုံသွားနိုင်တယ်။ငါတမှန်မဟုတ်တဲ့ abnormal behavior တွေပြီးမှုကြရယ်။ဒါချမို့လို့ဘောက်ပြီးဆိုရကျွန်တော်တွေရယ် psychologist ကဘာဦးတင်ပြခဲ့လဲဆိုတော့ကလေးတွေဟာသူတို့ရဲ့အခြေခံတို့၏နဲမှာအစာအာဟာရ need တွေ ជាជាមិត្តតែនឿយធ្វើមុខហ alé លោប៉ាដែរទៅតែតេញចាគេអីកាលមកចាឲ្យកេហានេះយ៉ាបាលោកដែរស្រលុឈីលូតាត់តាងားបាដែរអីលូហៅបាលោកពីយ៉ាដែរស្រលុក្លីរីយោពួយយ៉ាដែរឈីយ៉ាដែរណាស់យ៉ាដែរဖេះយ៉ាដែរក្លីរីនេះឡេប៊ុនតិនីយ៉ាដែរអីកាលមកបាភិតឡាដែរស្រលុក្លីយ៉ាទេនុងហ่าតិតិតាតាចាសិនទွားដែរស្រលុទៅយ៉ាបាដែរចាមិនលូចំម៉ារុមីបាមាទីបូហ่าប through asa ahaya le pe bu naw kaung na le le jwe bu di de khu le ma hup paw u tu ro lo jin na le le pe bu da ma hup paw u khle le ri ya ba lu ni de le soe ro khle le ri di tu ro di bi ba ri ye chit chin mit ta ni nwe thwe mu lu de soe ro meme phe phe ro dadi tha paw lu ba de shin t twin chat myet nyin yi tat si de kit omega 3 taru tami ro wa sa bu aya da shi de c fan gan mi